မင်္ဂလာပါဒီနေ့ကျမတို့နေတဲ့ Washington State က Kansas City မှာ inspection appointment တခုရောက်နေတာပါကျမရဲ့ buyer state အတွက်ကိုဝယ်ပေးနဲ့ခုမကြသေးခင်က under contract ဖြစ်သွားတဲ့အိမ်မှာဒီနေ့ inspection လုပ်ဖို့အတွက်ရောက်ရှိနေတာဒီအိမ်လေးရဆိုရင် Washington State ရဲ့ Kansas City မှာတည်ရှိတယ်။ဒါပေမဲ့ Kansas ဆိုပေမဲ့ तू ကမြောက်ဘက်မှာရှိတာပြီးတော့ I5 နဲ့လည်းနီးတဲ့အတွက်သွားရေးလာရေးကရမ်းဆင်ပြေတယ်။ကိုကတကယ်လို့မြောက်ဘက်မှာအလုပ်လုပ်တယ်။ Seattle တို့ Bellevue တို့ကို commute လုပ်ချင်တယ်ဆိုရင်လည်း तू ကသွားရေးလာရေးအဆင်ပြေတယ်။လေစိမ့်နဲ့လည်းနီးတယ်။အဲ့ဒါကြောင့်မလို့ကိုနေဒါပဲဖြစ်ဖြစ်ဒါမှမဟုတ် investment လုပ်ချင်တယ်ဆိုရင်လည်းဒီလိုနေရာမျိုးကအရန်ကောင်းပါတယ်။အခုဒီမှာတွေ့ရတဲ့အတိုင်းပဲအိမ်ကလမ်းကျယ်တစ်ခုရဲ့ဒီထောက်မှာရှိတာဖြစ်တဲ့အတွက်ခြံကလည်းကျယ်တယ်အိမ်ကလည်း square feet က1500လောက်ရှိတယ်အိမ်ခန်းက4ခန်းပြီးရင်အိမ်သားကြီးချိုးခန်းက2ခန်းခွဲရှိတယ်အိမ်က2ထပ်ရှိတာဖြစ်တဲ့အတွက်ကိုကအပေါ်တက်မှာနေပြီးတော့အောက်ထပ်ကိုပဲငှားကိုမှမိသားစုများလို့ရှိရင်လည်းအဲ့လိုအပေါ်တက်အောက်ထပ်2ခုဖြစ်တဲ့အတွက်ပို့ပြီးတော့ privacy ရှိတယ်ဒီအိမ်မှာကားကိုယ်တော်2ခုပါတယ်အစောကပြောခဲ့သလိုပဲအိမ်ကလမ်းကျယ်2ခုရဲ့ထောက်မှာရှိတာဖြစ်တဲ့အတွက်ခြံကလည်းပို့ပြီးကျယ်တယ်သူ့ခြံကစုစုပေါင်း square feet 8000ကျော်လောက်ရှိတယ်။ခြံနောက်မှာလည်း RV park ဖို့အတွက်တကယ်ကိုparking နဲ့လုပ်ထားတယ်။ဒီနေ့တော့အခုဒီအိမ်မှာဘာတွေပါလဲဆိုတာကိုပြပေးမယ်။ပြီးရင်ဒီလိုအိမ်မျိုးဆိုရင်ကျမတို့ဒီကန်ဒီပတ်ဝန်းကျင်မှာပေါ့နော်။9သိန်းခွဲနဲ့6သိန်းဝန်းကျင်ရှိပါတယ်။ဒီအိမ်ကတော့တကယ်ကို good deal ရထားတာ။ကျမဘာရတွေအတွက်ကိုရန်ကိုဝမ်းသာတယ်။အခုဒီအိမ်မှာပါတဲ့အရာတွေအိမ်ကအဟောင်းဆိုပေမဲ့အိမ်ထဲမှာရှိတဲ့အရာတော်တော်များများအကုန်လုံးအသစ်လဲထားတာအဲ့ဒါကြောင့်မလို့ကျမတို့ကတကယ်ကို good deal ရထားတယ်ဒီအိမ်ထဲမှာပါတဲ့ဟာတွေကိုရင်လိုက်ကြည့်မယ်ပြီးသွားလို့ရှိရင်ဒီအိမ်ဝယ်တဲ့အခါမှာအရေးကြီးဆုံးဖြစ်တဲ့ inspection အကြောင်းကိုလည်းဒီနေ့ရှင်းပြပေးမယ်အခုဆက်လက်ပြီးတော့အိမ်ဝယ်တဲ့အခါမှာအရင်အရေးကြီးတဲ့ home inspection အကြောင်းကိုဆက်လက်ပြီးတော့ရှင်းပြပေးသွားမယ်။ American နိုင်ငံမှာအိမ်ဝယ်လို့ရှိရင်အိမ်ကိုစစ်ဆေးခြင်းလို့ခေါ်တဲ့ home inspection အရန်ကိုအရေးကြီးတယ်။အိမ်ဝယ်တဲ့ process တိုင်းမှာဝယ်တဲ့သူကဒီ inspection လုပ်ပေးတဲ့ company ကိုငှားပြီးတော့သူဝယ်မဲ့အိမ်ကကောင်းမကောင်းဘလို့အပြစ်အနာစာတွေရှိလဲဆိုတာကိုသူတို့က inspection လုပ်တယ်။ပြီးတော့မှအဲ့ဒီ inspection ကokay တယ်ဘာမှကြီးကြီးမားမားပျက်စီးတာတွေမရှိဘူးဆိုလို့ရှိရင်ဝယ်သူကဝယ်တယ်။တကယ်လို့ဒီ inspection ကဒီအိမ်မှာအရေးကြီးတဲ့ဈေးကြီးပြီးတော့ဈေးကြီးတဲ့အရာတွေဖြစ်တဲ့အိမ်ခေါင်မိုးတွေရေပိုက်တွေelectrical တွေအဲ့ဒါတွေမှာအပြစ်အနာစာတွေရှိတယ်ဆိုလို့ရှိရင်ဝယ်တဲ့သူဘက်ကနေမှအိမ်ရှင်စီမှာသွားပြီးတော့သူတို့ကဈေးစစ်တယ်ပြင်ခိုင်းတယ်ပြီးတော့မှဝယ်ကြတယ်ရင်တော့ market ကအရန် hot ဖြစ်နေတဲ့အချိန်မှာဝယ်သူတွေအများကြီးအိမ်တစ်လုံးထဲကိုဝိုင်းပြီးတော့လေလံတင်ပြီးတော့ဝယ်ကြတဲ့အချိန်မျိုးမှာတော့ဝယ်သူတော်တော်များများကဒီ inspection ဆိုတာကိုမလုပ်ကြတော့ဘူး wave လုပ်လိုက်ကြတယ်ဖြစ်ချင်တာဖြစ်ဝယ်မယ်ပြီးတော့မှပြင်မယ်ဆိုတာမျိုးလုပ်ကြတယ်ဒါပေမဲ့ခုလိုမျိုး market ကနည်းနည်းလေး slow ဖြစ်သွားတဲ့အချိန်ပြီးတော့ဝယ်သူတွေရဲ့ market ပြန်ဖြစ်သွားတဲ့အချိန်မှာဆိုရင် inspection ကိုလူတိုင်းကလုပ်ကြတယ်အဲ့တော့ဒီ inspection လုပ်တာကုန်ကျစရိတ်ကဒေါ်လာ400ကနေမှနောက်ဒီထက်ပိုပြီးတော့ပေါ့နော်ကုန်ကျနိုင်တယ်
အိမ်ရဲ့ location နေရာ base state မှာရှိလဲဆိုတာရယ်နောက်ပြီးတော့ဒီအိမ်ရဲ့ size ပေါ်မူတည်ပြီးတော့နေရာတစ်ခုနဲ့တစ်ခုက inspection နှုန်းကမတူဘူးကျမတို့နေတဲ့ Washington State မှာဆိုရင်တော့ inspection ကအနည်းဆုံးကို$400ပေးရတယ်ပြီးတော့ရင်အဲ့အနေမှာတစ်စင်းအိမ် size ပေါ်မူတည်ပြီးတော့$600 800ဆိုပြီးတော့million ကျော်တန်အိမ်တွေဆိုလို့ရှိရင်တော့များပို့ပြီးပေးရနိုင်တယ်အိမ်တွေကြီးတယ်ဆိုလို့ရှိရင်လည်း inspection လုပ်ခါပို့ပြီးတော့ဈေးကြီးသွားတယ်inspection လုပ်တာနဲ့အတူနောက်တစ်ခုစစ်ဆေးတာဘာလဲဆိုတော့ sewer scope လို့ခေါ်တယ် sewer ဆိုတာကဒီအငြိကြီးစွန်းတဲ့ pipe ပေါ့နော်များသောအားဖြင့်ဒီ sewer line ကဒီအစိုးရအနေမှာတွယ်ထားတဲ့ main sewer line ကိုဒီအိမ်မှာရှိတဲ့ sewer နဲ့ကချိတ်ထားရတာပေါ့နော် connect လုပ်ထားရတာအဲ့ဒါကိုမှန်ဘလူးနဲ့ကြည့်တာကို sewer scope လုပ်တယ်လို့ခေါ်တယ်အိမ်အသစ်တွေပြီးတော့ဒီsubdivision တွေပေါ့နော်အဆောက်အုံအသစ်တွေစောက်ထားတဲ့ရက်ကွက်တွေမှာဆိုရင်တော့အကုန်လုံးကအသစ်တွေဖြစ်တဲ့အတွက်တိတ်ပြီးအရေးမကြီးဘူးနှစ်20ထပ်ပို့ပြီးတော့တသန်းရှိတဲ့အိမ်တွေပြီးရင်ဒီထောင်တဲ့အိမ်တွေကျမတို့ဒီ Seattle ဘက်မှာ Tacoma City ဘက်မှာဆိုရင်အိမ်ဟောင်းတွေအများကြီးရှိတယ်အဲ့လိုနေရာမျိုးမှာဆိုရင်တော့ sewer scope လောက်တာအရေးကြီးတယ်ဘာလို့လဲဆိုတော့ဒီ sewer ကမြေအောက်ထဲမှာရှိတယ်ဆိုလို့ရှိရင်တခါတလေကြားလို့ရှိရင်နှစ်ကြာလာလို့ရှိရင်အပင်ကအမြစ်တွေကဒီ pipe တွေကိုထိုးဝင်တာမျိုးတွေဒီ pipe မှာတခါတလေကြားလို့ရှိရင် leaking ဖြစ်နေတတ်တယ်ယိုတတ်တယ်ပြီးတော့ရင် pipe ပေါက်တယ်အဲ့လိုမျိုးတွေဖြစ်တယ်ဆိုရင်မှန်ဘလူးလေးနဲ့ဒီ pipe တောက်လျှောက်ကိုကြည့်ခြင်းရကြတော့တကယ်လို့များအဲ့လိုနေရာတွေမှာအပြစ်နာစာတွေရှိတယ်ဆိုရင်ဒီအိမ်ကိုကမဝယ်လဲရတယ်နောက်ပြီးတော့ရောင်းတဲ့သူကိုပြင်ခိုင်းလို့လဲရတယ်အဲ့ဒီလိုမျိုးမြေအောက်မှာရှိတဲ့ pipe ကတခုခုဖြစ်တယ်ဆိုလို့ရှိရင်ကုန်ကြရတဲ့ဈေးကလည်းပို့ပြီးတော့များပါတယ်အိမ်ကို inspect လုပ်တဲ့အခါမှာ license ရ inspector ဒီ state မှာ license ယူထားတဲ့ home inspector ကတအိမ်လုံးကိုကောင်းစားနေခြေဆုံးစစ်ဆေးပေးတာဖြစ်ပါတယ်သူအဲ့လိုမျိုးစစ်ဆေးပေးတဲ့အခါမှာအဓိကပါဝင်တဲ့ຢာတွေဘာတွေကိုစစ်ဆေးလဲဆိုတော့အိမ်ရဲ့ foundation ကွဲနေလားအက်နေလား foundation တွေဘာဖြစ်နေလဲပြီးတော့လို့ရှိရင်အိမ်နံရံတွေမှာရောဘာတွေဖြစ်လဲနံရံမှာအကြောင်းတွေထင်နေပြီလားပြီးရင်ဆေးတွေတုပ်ဖို့လိုလားပြီးတော့လို့ရှိရင်ဒီမှာfloor ပေါ့နော်အိမ်ရဲ့ကျမ်းမြေကိုကြည့်တယ်ပြီးရင်အိမ်ရဲ့အမိုးအစရှိတဲ့ချက်တွေကိုသူကတေချာကြည့်ပေးပြီးတော့ဒီမှာဘာဖြစ်နေလဲရေတွေယိုနေလားအမိုးကရောဘာဖြစ်လဲဆိုပြီးတော့တေချာသူကစစ်ဆေးပေးတယ်ပြီးတော့လို့ရှိရင်အဲ့ဒီမှာတကယ်လို့ရေကြောင့် damage ဖြစ်တယ်အမိုးမှာရေယိုနေတယ်ဒါမှမဟုတ်လို့ရှိရင်အိမ်ရဲ့ foundation က crack ဖြစ်နေတယ်ကွဲနေတယ်အဲ့ဒါမျိုးတွေဖြစ်တယ်ဆိုရင်တော့သူ့ရဲ့ inspection report တွေမှာတခါတည်းသတိပေးထားတယ်ပြီးရင်ဒီ inspection ကာလအတွင်းမှာလုပ်နေတဲ့အချိန်တွင်းမှာနောက်ထပ်သတိထားရတဲ့အရာဘာလဲဆိုတော့ electrical နဲ့ပတ်သက်ပြီးတော့ဒီလျှက်စစ်မီးပေါ့နော် inspector ကဒီအိမ်မှာရှိတဲ့မီးပလက်ပေါက်တွေ outlet တွေအကုန်လုံးကိုသူကစစ်ဆေးတယ်ပြီး wiring သူ့ကိုကြိုးတွေချိတ်ထားတာမှန်ရဲ့လားကုတ်နဲ့ညီရဲ့လားနောက် safety standard တွေနဲ့ညီရဲ့လားဆိုတာကိုသူကကြည့်တယ်ပြီးရင်အိမ်မှာရှိတဲ့ဒီ circuit breakers တွေကိုလည်းကြည့်ပြီးတော့တိတ်တိတ်ချာချာလုံခြုံစိတ်ချမှုရှိမရှိကိုသူကစစ်ဆေးပေးတယ်တကယ်လို့ဒီအိမ်မှာဒီ circuit breaker မှာပေါ့နော်ဒီ wire တစ်ခုတည်းဟိုဒါမှမဟုတ်လို့ရှင်လဲ breaker တစ်ခုမှာ wire နှစ်ခုချိတ်ထားတယ်အဲ့လိုဟာမျိုးတွေကိုဒီ inspection report မှာအမြဲတမ်းပေါ်တယ်တခါတလေကြားလို့ရှိရင်အိမ်ရှင်တွေကသူအိမ်မှာတစ်ခုခုဖြစ်ပြီးဆိုရင်ကိုယ့်ကိုပြင်ထားတယ်တချို့ကလည်းနားမလည်ဘူး license မရှိဘူးကိုပြင်တတ်တယ်လို့ပြင်ထားတယ်ဒါပေမဲ့ဒီနိုင်ငံမှာကျတော့သူ့ရဲ့ဒီ state ကသတ်မှတ်ထားတဲ့ဒီ code တွေ standard တွေနဲ့မညီဘူးဆိုလို့ရှိရင်အဲ့ဒါအန္တရာယ်ရှိတယ်မီးလောင်နိုင်တယ်ဒီလိုပြဿနာတွေရှိတဲ့အတွက်အမြဲတမ်း inspection လုပ်တဲ့အခါမှာဒီ electrical ကိုပြုလုပ်တာအရန်အရေးကြီးတယ်အိမ်ကိုနောက်ထပ် inspection လုပ်တဲ့အခါမှာအရေးကြီးတဲ့ချက်ကဘာလဲဆိုတော့အိမ်ရဲ့ safety features တွေပါအိမ်ထဲမှာ smoke detector carbon monoxide detector တွေနဲ့ fire extinguisher လို့ခေါ်တယ်မီးဘေးအန္တရာယ်ဖြစ်တဲ့အခါမှာအချက်ပေးတဲ့ဟာတွေပြီးတော့တကယ်လို့များမီးတွေဘာတွေလောင်နေဆိုလို့ရှိရင်မီးသတ်ဖို့ fire extinguisher အဲ့ဒါတွေကအိမ်ထဲမှာရှိလားပြီးတော့လို့ရှိရင်သူတို့ကအလုံးလုံးရလားဆိုတာတွေကိုလည်းစစ်ဆေးပေးပါတယ်အဲ့ဒါတွေက safety features တွေဖြစ်တဲ့အတွက်အရင်အရေးကြီးတယ်တကယ်လို့အဲ့ဒီ carbon monoxide detector တွေ smoke detector တွေအိမ်မှာမပါဘူးဆိုလို့ရှိရင်ရောင်းတဲ့သူကအဲ့ဒါတွေကိုပြန်ပြီးတက်ဆင်ပေးရတယ်ဟိုးရင်တော့စောက်ခဲ့တဲ့အိမ်တွေမှာဆိုရင်တော့ဒါတွေကလိုအပ်ချက်အနေနဲ့မပါဘူးဒါပေမဲ့ခုနောက်ပိုင်းမှာကျတော့ဒီ safety features တွေကမရှိမဖြစ်လိုအပ်တဲ့အရာတွေဖြစ်တဲ့အတွက်အိမ်ရောင်းတဲ့အခါတိုင်းမှာဒါတွေမပါဘူးဆိုလို့ရှိရင်ရောင်းတဲ့သူကတက်ဆင်ပေးပြီးတော့မှသာနောက်ထပ်ဝယ်သူရှိကိုလက်လွှဲပေးလို့ရတယ်အဲ့ဒါကြောင့်ဒီချက်တွေကိုလည်း
inspector တေချာစစ်ဆေးပေးတယ်နောက်ထပ်အရေးကြီးတဲ့အရာတစ်ခုကဘာလဲဆိုတော့ HVAC system လို့ခေါ်တယ်ဒီ US မှာဆိုရင်တော့အပူအေးပေါ့နော်ဒီ heating နဲ့air conditioning ပြီးတော့လို့ရှိရင် ventilation အတွက်အကုန်လုံးကိုအသုံးပြုတဲ့ဒီ HVAC system ဆိုတာရှိတယ်ဒီ system ကကြတော့အိမ်တိုင်းမှာပါတယ်ဘာလို့လဲဆိုတော့ तू ကပူတဲ့အချိန်မှာဆိုလို့ရှိရင် aircon အဲ့အနေမှာလေအေးထုတ်ပေးတယ်အေးတဲ့အချိန်မှာဆိုလို့ရှိရင်တော့လေပူကိုထုတ်ပေးတယ်ဆိုတော့သူ့ယာတီနဲ့သူအသုံးပြုရတဲ့ဟာပေါ့နော်သူ့ကိုလဲမယ်ဆိုလို့ရှိရင်လည်းဈေးကြီးတယ်ပြီးတော့ဒီလို HVAC system ကိုအိမ်မှာထားလို့ရှိရင်အမြဲတမ်း2နှစ်လောက်နေလို့ရှိရင်2နှစ်3နှစ်လောက်နေလို့ရှိရင်သူ့ကို inspect လုပ်ပေးတာကောင်းတယ်သူ့ရဲ့တက်တန်းကကြတော့10နှစ်15နှစ်အစရှိသဖြင့်ပစ္စည်းမျိုးစားပေါ်မူတည်ပြီးတော့တက်တန်းရှိတယ်အဲ့ဒါကြောင့်မလို့ inspector အင်ကိုစစ်ဆေးတဲ့အခါမှာဒီ HVAC system ကောင်းမကောင်းဆိုတာကိုလည်းစစ်ဆေးတယ်ပြီးတော့ရင်သူ့ကိုဘယ်အချိန်ကနောက်ဆုံးစစ်ဆေးထားတာလဲဆိုပြီးတော့လေသူတို့ကအမြဲတမ်းမေးတယ်ဒါကနောက် inspection လုပ်တဲ့အခါမှာတိတိနဲ့မရှိမဖြစ်အရေးကြီးတဲ့ဟာဒီ HVAC system လို့ဟာမျိုးကမကောင်းဘဲနဲ့အင်ကိုဝယ်မိတယ်ဆိုလို့ရှိရင်အိမ်ဝယ်တဲ့သူကအင်ကိုအစ်စ်ကိုဝယ်ပြီးပေမဲ့ဒီလိုဟာတွေကိုသိမကြခင်မှာကုန်ကျစရိတ်အများကြီးပေးပြီးတော့ပြန်လဲရမှာဖြစ်တဲ့အတွက်သူတို့က inspection မှာအရေးပါတဲ့ကဏ္ဍတွေလို့ပြောလို့ရတယ် inspection စစ်တဲ့အခါမှာနောက်ထပ်အရေးကြီးတဲ့နေရာတွေကဘာမှလဲဆိုတော့အင်ရဲ့ cross space အင်အောက်မှာစစ်ဆေးတာနဲ့အင်ရဲ့ attic ဆိုတာကဒီ ceiling နဲ့ခေါင်မိုးနဲ့ကြားထဲမှာရှိတဲ့နေရာပေါ့နော်အဲ့နေရာတွေကိုစစ်ဆေးတာလည်းပါတယ်အဲ့ဒီထဲမှာဆိုလို့ရှိရင်သူတို့က insulation တွေကိုထားတာလုံလောက်ရဲ့လား insulation ရှိတော့မှသာဒီအပြင်က weather ပေါ့နော်ရာသီဥတုအပူအေးဖြစ်တဲ့အချိန်မှာဒီ insulation ကခံထားတော့အိမ်ထဲမှာအိမ်ကဟို energy efficient ဖြစ်တာပေါ့တိတ်ပြီးတော့ဒီ heater တွေကိုအများကြီးဖွင့်စရာမလို aircon တွေဟိုအများကြီးထုတ်စရာမလိုပေါ့နော်လေအေးတွေကိုအဲ့ဒါကြောင့်မလို့ဒီ attic ထဲမှာဆိုလို့ရှိရင်နောက်ထပ်သူကြည့်တာဒီ vent လို့ခေါ်တယ်ဒီအိမ်ကနေမှ dryer နေမှသွားတဲ့ဒီဟို ventilation ပေါ့နော်လေထွက်တပေါက်ရယ်ပြီးတော့လို့ရှိရင်ဒီ fireplace ပေါ့ခု US ကအိမ်တွေမှာတော့ဒီ fireplace ကများသောအားဖြင့်ပါတာများတယ်ဒီ fireplace ကထွက်တဲ့ ventilation အပေါက်ရယ်ပြီး kitchen ထဲမှာရှိတယ်ဆိုလို့ရှိရင်လည်းဒီ exhaust fan က fan ရယ်အဲ့ဒါတွေကတိတိကျကျအိမ်အပြင်ကို connect လုပ်ထားရလားအဲ့ဒါကိုလည်းကြည့်ရယ်တကယ်လို့အပြင်ကို connect မလုပ်ထားဘူးဆိုလို့ရှိရင်ဒီအတွင်းကပေါ့နော်ပြီးရေချိုးကန်းတို့ဘာတို့ကလည်းလေဒီရင်ငွေ့တွေကိုစုပ်ထုတ်တဲ့ဒီ exhaust ရဲ့ vent တွေကအိမ်အပြင်ကိုချိတ်ထားလားမချိတ်ထားဘူးဆိုရင် attic ထဲမှာဒီ pipe တွေကရှိနေလို့ရှိရင်ရင်ငွေ့တွေရှိပြီးတော့တခါတလေကြားလို့ရှိရင်ဒီ attic မှာမှိုပေါ့နော်အဲ့လိုအမဲရောင်အကွက်တွေမှိုဖြစ်တာမျိုးတွေကြုံဘူးတယ်အဲ့လိုအိမ်မျိုးတွေကျမတို့ကြုံဘူးတယ်အဲ့ဒါကြောင့်မလို့ဒီဟာရဲ့ကဏ္ဍကလည်းအရေးကြီးတယ်နောက်ပြီးတော့လို့ရှိရင်မီးကြိုးတွေဘာတွေဆိုလို့ရှိရင်လည်းတခါတလေကြရင် attic ထဲမှာဘယ်သူမှအမြဲတမ်းတက်ကြည့်နေတာမဟုတ်တဲ့အတွက်ဒီရင်လူတွေဒါမှမဟုတ်စောက်သွားတဲ့လူတွေကတေချာမလုပ်ဖ ne မီးကြိုးတွေပေါ်နေတာမျိုးတွေဒါမျိုးတွေဆိုလဲဒါအန်ဒီရဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ inspector ဒီ attic ကိုလည်းတေချာစစ်ဆေးတယ်နောက်ပြီးတော့လို့ရှိရင်ဒီ attic ဆိုတာကဒီအိမ်အပြင်နဲ့ဒီခေါင်မိုးနဲ့စီလင်နဲ့ဂျာမှာဖြစ်တဲ့အတွက်တခါတလေကြားလို့ရှိရင်အိမ်ရဲ့ဒီနံရံတို့ဒီအိမ်စီလင်နာမှာ fan ဆိုတာရှိတယ်လေအဝင်ထွက်ရှိတဲ့နေရာပေါ့နော်အဲ့ဘက်ဒီမှာအမြဲတမ်းစကားလေးတွေကာထားရတယ်အဲ့လိုစကားတွေမရှိတဲ့အခါကြားလို့ရှိရင်လည်းpets တွေပေါ့နော်ပြားတို့ငှက်တို့ကအထဲကိုဝင်ပြီးတော့အတိုက်လောက်တာပေါ့အဲ့ဒါတွေရှိတယ်နောက်ပြီးတော့ကြွက်တွေရှိတတ်တယ်ခါတလေကြားလို့ရှိရင်ဒီကြွက်ချီးတွေတွေ့တာတို့ဘာလို့ဆိုလို့ရှိရင်ဒီ attic ထဲမှာ pets ရှိတယ်အဲ့ဒါဆိုရင်ဆေးဖြတ်မှုလိုအပ်တယ်စားရှိသဖြင့်ပေါ့နော်ဒီလိုအရေးကြီးတဲ့ကဏ္ဍတွေကိုလည်း inspector စစ်ဆေးပေးတယ်ဒီအိမ်ရဲ့အောက်ထပ်မှာဆိုရင်လည်းအတူတူပဲသူ့ရဲ့ဒီမြေကြီးနဲ့အိမ်ရဲ့ဘယ်လိုပြောမလဲကျန်းပြင်ပေါ့နော် floor နဲ့ခြားထဲမှာသူက attic ဆိုတော့အမြဲတမ်း insulation တွေနဲ့ကာထားရတယ်အဲ့ဒါမှရင်ငွေ့တွေကအိမ်ကိုဟိုမတက်ဘူးပေါ့နော်အဲ့လိုအချက်တွေကိုလည်း inspector အသေးချာစစ်ဆေးပေးတယ်ပြီးသွားလို့ရှိရင်အိမ်အောက်မှာဘာတွေရှိလဲပေါ့နော်ဘာအကောင့်တွေရှိလဲပြီးရင်ရေပိုက်တွေအကုန်လုံးအိမ်အောက်မှာချိတ်ထားတာဖြစ်တဲ့အတွက်အမှရေတွေယူနေလားအိမ်အောက်မှာဆိုပြီးတော့ဒီလိုချက်တွေကိုလည်း inspector စစ်ဆေးပေးပါတယ် inspector ကနောက်ထပ်ပြီးတော့အိမ်ထဲမှာရှိတဲ့ appliances တွေကိုစစ်ဆေးပေးတယ်ဒီနိုင်ငံမှာအိမ်ဝယ်လို့ရှိရင်အိမ်တိုင်းနီးပါးတော်တော်များများမှာဒီ stove ပါမယ် oven ပါမယ် microwave ပါမယ်ပြီး washer dryer ရေတော်လို့ရှိရင် dishwasher ဒါတွေကမရှိမဖြစ်ပါတာပေါ့နော်ဒါပေမဲ့တချို့အိမ်တွေမပါတာမျိုးလည်းရှိတယ်အဲ့တော့တကယ်လို့ပါတယ်ဆိုလို့ရှိရင်အဲ့ဒါတွေအကုန်လုံးကို तू ကစစ်ဆေးပေးတယ်ဘယ်ဟာကပြတ်နေတယ်ဘယ်ဟာအလုံးမလုပ်ဘူးလဲဆိုပြီးတော့ဒီ appliances တွေအကုန်လုံးကိုစစ်ဆေးပြီးသွားလို့ရှိရင်တော့
ကျန်တဲ့ဟာတွေကတော့ဒီအိမ်မှာနေရန်နေစေးတုပ်ထားတာတွေဗမာလိုအပ်လဲပေါ့နော်ဒီတကားပေါင်းနေတကားလက်ကိုင်းနေအစရှိသဖြင့်တခြားအသေးအမွှားတွေဖြစ်သွားပြီအဲ့ကျန်တာတွေကတော့ဈေးသိမ့်မကြည့်ဘူးပြင်မယ်ဆိုလို့ရှိရင်ကျမရှိမှပြောခဲ့တဲ့ဒီ electrical plumbing HVAC system ပြီးရင် roof စရှိတာတွေကတော့တကယ်ဈေးကြီးတဲ့ item တွေပြီးတော့ water heater ဆိုတာလေရေပူရေပေါ့နော်ဒီနိုင်ငံမှာတော့ရေပူအိမ်တိုင်းဒီပါမှာရှိတဲ့အတွက်ဒီ water heater ကိုအလုပ်လုပ်လားကောင်းလားဆိုတာကိုလည်းထပ်ပြီးစစ်ဆေးပေးတယ်ဒါတွေအကုန်လုံးက high ticket item တွေလို့ပြောလို့ရတယ်ဈေးကြီးရဲ့အဲ့ဒါကြောင့်မလို့ဒီချက်တွေကပို့ပြီးအရေးကြီးတယ်ဒါပေမဲ့ကျန်တဲ့ဒီတကားလေးတွေ plug ပေါက်ကလေးတွေလဲတာတို့ကျန်တဲ့ဟာလေးတွေကအသေးမွှားလေးတွေဖြစ်သွားတဲ့အတွက်တိတ်ပြီးတော့အရေးမကြီးဘူးအဲ့တော့ inspector ကအခုလိုမျိုး inspection ကိုစစ်ဆေးပြီးတော့ကိုယ် report ပေးတဲ့အခါမှာကိုယ့်ရဲ့ realtor နဲ့တိုင်ပင်ပြီးတော့ဘယ်အချက်တွေကိုတော့ကိုကသူတို့ရှီကနေမှာရောင်းနေသူရှီကနေ request လုပ်လို့ရတယ်ဘယ်အချက်တွေကိုတော့ကိုပဲပြင်မလဲဆိုပြီးတော့ဆွေးနွေးရမှာပါခုဆိုရင်တော့အိမ်ဝယ်တဲ့အခါမှာ inspection လုပ်တဲ့အခါမှာဘာတွေအရေးကြီးလဲဆိုတာကိုသိသွားပြီးနောက်တစ်ခုကဒီ inspection report ကိုဖတ်ဖို့လည်းအရေးကြီးပါသေးတယ် inspection တော့စစ်လိုက်ပါတယ်ကိုယ့်ရဲ့ realtor ကိုဒီ inspection မှာဘာတွေပါလဲဆိုတာကိုသိချာမရှင်းပြဘူးဒါမှမဟုတ်လေဒီ inspection တော့စစ်ပြီးတော့ကိုယ်တိုင်လည်းသိချာမဖတ်ဘူး realtor ကလည်းသိချာမဖတ်ဘူးဒီလိုပဲ okay ဆိုပြီးယူလိုက်တယ်ဆိုလို့ရှိရင်တော့နောက်ပိုင်းစိတ်ညစ်ရမှာကိုပဲပြီးတော့ရင်အဲ့ဒီခါကြလို့ရှိရင် inspection report မှာလည်းပြထားရတဲ့သားနဲ့ကိုသိချာမဖတ်လို့ကိုမသိလိုက်လို့ကိုကငွေကုန်ကြေးကြခံပြီးပြင်ရမယ်ဆိုရင်ဘယ်သူ့မှလည်းအပြစ်တင်လို့မရဘူးအဲ့ဒါကြောင့်မလို့ဒီ inspection report ကိုယ့်ရဲ့ realtor ကိုတေချာမေးပါအဲ့လိုကိုရှင်းပြပေးရမှာလဲ realtor ရဲ့တာဝန်ပါပဲခုဆိုရင်ဒီမှာဒီ Washington State မှာအိမ်အယောင်အဝယ် invest လုပ်တာ property management လုပ်တာကိုလည်းကူညီပေးပါတယ်တကယ်လို့ out of state ကနေမှကျမတို့ Washington State မှာအိမ်ဝယ်ခြင်းနဲ့အိမ်ရောင်းခြင်းနဲ့ဒါမှမဟုတ်ရင် investment property ကိုဝယ်မယ်ဆိုလို့ရှိရင်ကျမဒီအယောင်အဝယ်ကိုကူညီဆောင်ရွက်ပေးတဲ့အပြင်ဒီ investor တွေအတွက်ကိုလည်းကျမကိုယ်တိုင် property management လုပ်ပေးပါတယ်ခုလက်ရှိဆိုရင်ကျမ manage လုပ်နေတဲ့အိမ်တွေက10လုံးကျော်လောက်ရှိပြီအဲ့ဒါကြောင့်မလို့ကိုကဒီကျမတို့ state မှာinvest လုပ်ဖို့စိတ်ဝင်စားတယ်ဆိုရင်ကျမနဲ့တိုင်ပင်ဆွေးနွေးလို့ရပါတယ်တကယ်လို့တခြား state တွေမှာကိုက out of state investor အနေနဲ့သွားဝယ်ခြင်းနဲ့အဲ့ဒီ state မှာကို invest လုပ်ခြင်းတဲ့ state မှာလူကန်မရှိဘူးကူညီပေးမဲ့လူမရှိဘူးဆိုရင်လည်းကျမကကူညီပေးလို့ရပါတယ်အခုဆိုလို့ရှိရင် real estate license အပြင်ကျမမှာ mortgage license လည်းရှိသွားပါပြီအဲ့ဒါကြောင့်မလို့ mortgage နဲ့ပတ်သက်ပြီးတော့လည်းရောင်းအဝယ်အတွက်ကောနောက်ပိုင်း refinance လုပ်တာတွေအတွက်ကောကျမကူညီပေးလို့ရတယ်ဘယ် state မှာမဆိုကူညီပေးနိုင်အောင်ကြိုးစားနေပါတယ်အဲ့ဒါကြောင့်မလို့အိမ်ချမ်းမြေနဲ့ပတ်သက်လာရင် one stop shop ဖြစ်အောင်လို့ကျမကိုဆက်သွယ်လို့ရပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်